အမီဆန်နဲ့ကျွန်တော်နဲ့ကြားမှာလဲ link တစ်ခုတော့ရှိမှာပါဒါမမြင်ရတဲ့ link တွေပေါ့နော်ဒါတွေကထုတ်ပြောရင်လဲတချို့ကလဲအယူလို့ပြောရင်လဲပြောမယ်တချို့ကလဲယုံကြည်ပေးမယ်ပေါ့နော်ဘာဖြစ်ဘလို့ပဲဖြစ်ပါစေအဲခေါင်းထဲမှာမရှိပါဘူးဒါကိုယ့်ရဲ့ယုံကြည်မှုနဲ့ကိုယ့် point နဲ့တိဆောက်ပြီးတော့ကျွန်တော်တို့သွားနေရတာပါခင်ဗျာအာဒီနေ့ပွဲလေးရတော့လေကျွန်တော်ကို MT Skin Care မြန်မာအနေမှာ Brand Ambassador ဖြစ်ခန့်တဲ့ပွဲလေးပါခင်ဗျာဒီနေ့ပွဲလေးကိုဒါကြားတောက်ရောက်ပေးတယ်ပေါ့နော်အခုလိုလူပညာရှင်တွေအားလုံးမိတ်ဆွေတွေအားလုံး Media ဆရာဆရာမတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ MT Skin Care မြန်မာ Brand Ambassador ကိုတာပီးပြီးပါတယ်ခင်ဗျာဒီနေ့ကျွန်တော်တာမန်မိတ်ကက်ဆရာတယောက်ပေါ့နော်အဲဒါပေမဲ့ဘယ်လိုပြောရမလဲအဲလူပညာရှင်တယောက်လိုမျိုးအာမင်းသားတယောက်လိုမျိုးဆိုတော့တယောက်လိုမျိုးပေါ့နော်ကို့ brand ambassador ခန့်တဲ့အတွက်လည်းရှင်ထဲမှာဝမ်းသာပီတိတော်တော်ဖြစ်ပြီတာပေါ့ဒါပေးချဲ့ရပြီးပါပြည်သူတွေတော့ဒါဝန်ခံတာပါခင်ဗျအာကျွန်တော်အတွက်နောက်ထပ် brand ambassador တွေဆိုတာရှိတယ်မှာလည်းရှိတော့မှာလေပြောလို့တော့မရဘူးပေါ့အဲတေချာတခုကတော့ကျွန်တော်ကတော့မင်းသားတွေဆိုတော့တွေတော့များမှာမဟုတ်ဘူးဒီအတွက်ကြောင့်မို့ဒီပွဲလေးမှာအောင်မြင်နေတဲ့ပျော်ပျော်ရွှင်ရွှင်လေးစစ်စစ်ကားကားလေးတွေ့ရတဲ့အရာကိုဝမ်းသာမိကြတော့အမှန်ပါပဲအခုဒီမိမဆိုတဲ့ဒါနိုင်ငံကျော်ဆိုတော့ AP ကအဲကြွားရောက်ပြီးချင်းမြင်တဲ့အတွက်လည်းကျေးဇူးများတင်ပါတယ်မာလီလက်ဆောင်ပေးလို့တယ်ပန်းစီလေးလည်းလက်ဆောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်မာလီပန်းစီပေးမယ်ဆိုတာကိုတာကြီးကကြိုပြီဘာလို့ဆိုကျွန်တော်ကလည်းငကားမင်းသားလေးပဲလေငကားပြရလာတဲ့ငကားမင်းသားလေးဆိုတော့မောင်နှမတွေပါလို့မမရောမဟုတ်ဆင်းတယ်မရောလားမင်းမတော်ပဲလေညီမတော်ဖြစ်ပါပါเนาะအခုကလေအရင်ကတော့ကောင်းတယ်ပေါ့เนาะအများအားဖြင့်လေမိသားစုကိုဆက်ဆံတတ်တဲ့ဟာလေးတွေ့တဲ့တွေ့ရတယ်ဒီနေ့မှတကယ်တော့ချင်ပန်းစီဆိုတော့ဘာမှမဟုတ်ဘူးဒါမဲ့စိတ်ထဲမှာလေအထက်မှတ်ရစရာလေးတခုပေါ့เนาะပြောတဲ့အတိုင်းငကားမင်းသားလေးဆိုငကားနှစ်လည်းဖြစ်တဲ့အတွက်လေအမေကတခုစီစဉ်ပေးချင်တာဒါပေမဲ့လေအမေကဒီဘက်မှာလည်းဘလို့စရာလေးရှိလို့လေဒါလေးနဲ့ပဲဒီတခါတော့ချိန်ရတော့ပေါ့เนาะဒါတပါတယ်အာအမီဇန်ကလေပြိုင်ပွဲစပြိုင်ကလေးကကျွန်တော်အားပေးခဲ့ရတာသူ့ကိုလေအာဘုတ်တွေလည်းပေးခဲ့ရတယ် TV ရှေ့မှာထိုင်ပြီးတော့လက်ပုတ်တွေပြီးအာဟိုဘယ်လိုပြောရမလဲဒိုင်နေကဟိုမကောင်းတဲ့ comment တွေပေးလဲကိုကအာဘယ်လိုပြောရမလဲမချိန်တတ်ဘူးပေါ့နော်ကိုရဲ့ဆိုတော့အဲ့လိုမျိုးအားပေးခဲ့ရတာပါอ๋อเอ่ออิมิซันปฐมาอุซงจนเปลี่ยนไปได้อะคอกตรงอ่ะเลยจนจี้ลงเราบ่ว่าอ๋อเข้าใจเนาะยังหล่าได้พี่ญาติเลี้ยงอกูเลยจี้ลงบ่ว่าอูจี้ลงมาจนท้ายจี้เนี่ยตู้โหเลยบ่รู้ป่าวมั้ยตู้เนี่ยหล่าตะเซ้งๆจี้ดิหล่าเลยเว้ยเอนั้นสั่นน่ะปอนเนาะหล่าบอกเอามั้ยสินเนาะป้อไม่รู้ป่าวมั้ยปอเป็นหล่าได้ฟันซีหล่าမျိုးบ่ဟုတ်กูนั้นสั่นเนี่ยหล่าမျိုးရှိတယ်อกูเนี่ยเมคอัพเนี่ยไม่ใช่กูတော့อะสิบปอนတကယ်အမှန်ပါအမေကကိုတွေ့ဆိုတော့မြင်လိုက်တဲ့ရာလေးအရန်ချိုက်တယ်ပေါ့နော်ဆိုတော့ကိုတကယ်ပြင်ဖို့လို့ကိုပြောတာပါဆိုတော့အရန်ကြိုက်ပါတယ်ကျေးဇူးပါအမီဇန်ရဲ့မျက်နှာမှလေထူးခြားတာလေးရှိတယ်အာချဲ့မိဘပြည်သူတွေလည်းအင်တာဗျူးထဲမှာမြင်ရမှာပါသူ့ရဲ့မျက်လုံးလေးရဲ့သူ့ရဲ့မျက်ခုံးမွေးလေးရဲ့အာတာမန်နဲ့မတူဘူးအာထူးခြားတယ်ကျွန်တော်တို့တာမန်အပြင်မှာမြင်နေကြနေတူတူကတွေ့နေကြအမျိုးသမီးတွေရဲ့ဆွဲဆောင်မှုမျိုးမဟုတ်ဘူးပေါ့နော်အဲ့ဒီရဲ့အရာတွေကပဲသူ့ကိုအောင်မြင်စေတယ်သူ့ကိုကြော်ကြားစေတယ်လို့ကျွန်တော်တို့မြင်မိပါတယ်ခင်ဗျကိုယ်ကြီးရတာဖြစ်တဲ့အတွက်အဲ့ဒီတော့တကယ်ပဲအရန်ကြီးကိုလူနာမောက်မသိဘူးတကယ်လို့အရန်ကိုလိုက်ခတ်ပါလေဆိုတော့အမေကတော့အဲ့ဒီတော့ကတစုံပဲရိုက်လိုက်ရောက်ပဲအရန်ချိန်တတ်တယ်လို့ပြောလို့ရှိရင်အခုနာမည်ကိုချက်တယ်လေအကူကအမေကိုဟိုပွဲနေလေးမှာပေါ့နော်အနီရောင်လေးပေါ့တမီးညီမလေးနဲ့ဒါလေးဝတ်သွားဆိုပြီးတော့ပေါ့နော်ဒါလည်းအခုနာမည်မေတဲဟိုမေလ9ရက်ရှိသမီးတို့ကလည်းရုတ်တယ်ပေါ့နော်အဲ့ချိန်လည်းလာပါလားအမဟလာအားပေးပါအဲ့တော့လည်းအမတ်တရအနီလေးမှာလည်းအကူကပါခဲ့တယ်ပေါ့နော်ဆိုတော့တေချာပါတယ်ငကားမွန်မဆိုတော့ညင်းလို့မရဘူးဟုတ်ပါတယ်ကိုခန့်အပ်တဲ့ကုမ္ပဏီကိုလည်းကျွန်တော်ချီးမြှင့်ခြင်းတယ်ပေါ့နော်ပြီးဆိုလည်းလေဒီလိုမျိုးပွဲထက်တာမဟုတ်ခဲနဲ့တေချာအားထုတ်ပြီးတော့မှကျွန်တော်လုပ်ပေးခြင်းတဲ့အတွက်နောက်တစ်ခုအတိတ်နမိတ်ကောင်းနေလဲပေါ့နော်ကောင်းကင်အထိကိုကိုတောင်ပန်းလေးကိုကိုဖြန့်ပြီးတော့ပြန်တက်မယ်ဆိုတဲ့အတိတ်ပင်နဲ့ကျွန်တော်အဲ့ဒီတောင်ပန်းဝတ်စုံလေးကိုကျွန်တော်ဖန်တီးပြီးတော့ဝတ်ဆင်ဖြစ်ခဲ့တာပါအဲ့ဒီတော့ဒီမှာကြီးကိုတောင်ပန်းဒီမှာတောင်ပန်းနဲ့ဟုတ်တယ်အဲ့ဒါကျိုတိနေတယ်ဆိုတာကျိုးတိနေရယ်ဆိုတော့အဲ့ဒါပါကျွန်တော်လည်းတောင်ပန်လေးနဲ့ထွက်ခဲ့တယ်ညီမလေးကလည်း
အခုမှပွဲကိုရောက်လာတယ်ကျွန်တော်သူမမှီလိုက်ဘူးဒါပေမဲ့သူနှက်ကမှလည်းတောင်ပန်လေးနဲ့ပြီးတော့ပွဲအခမ်းအနားကိုလည်းတွားကြည့်ပါအခမ်းအနားထဲမှာလည်းတောင်ပန်လေးနဲ့ကျွန်တော်ပြင်ဆင်ထားတာပါတကယ်တောင်ပန်လေးနဲ့ပြင်ဆင်ထားတာပါအဲ့တော့အင်မီဇန်ပါအင်မီဇန်ပါအခုမှရောက်တာတကယ်ချိုးတည့်ရဆိုတော့လာတက်တင်ပြလိုက်ဟုတ်ပါတယ်ဟုတ်ဟုတ်အမီဇန်နဲ့ကျွန်တော်နဲ့ကြားမှာလဲ link တစ်ခုတော့ရှိမှာပါဒါမမြင်ရတဲ့ link တွေပေါ့နော်ဒါတွေကထုတ်ပြောရင်လဲတချို့ကလဲအယူလို့ပြောရင်လဲပြောမယ်တချို့ကလဲယုံကြည်ပေးမယ်ပေါ့နော်ဘာဖြစ်ဘလို့ပဲဖြစ်ပါစေအဲခေါင်းထဲမှာမရှိပါဘူးဒါကိုယ့်ရဲ့ယုံကြည်မှုနဲ့ကိုယ့် point နဲ့တိဆောက်ပြီးတော့ကျွန်တော်တို့သွားနေရတာပါခင်ဗျာအားလုံးကျေးဇူးရမ်းတင်ပါတယ်လို့ဒီနေ့ကနေပြောပြပါစေအမီဇန်ထပ်လို့ပါပဲဘာလို့ဆိုတော့အကိုရဲ့ beauty လေးကိုချိန်ပြီးတော့အမီဇန်ဘေးကနေချိန်ပြီးတော့ပါပဲနောက်ထပ်လဲအချက်မကောက်ပေါ့နော်ငကားနဲ့မှာပေါ့အများကြီးထမြက်ပြီးတော့မှအများကြီးရှင်းဆက်ပြီးတော့အများကြီးအောင်ပြီးတော့သာသနာပြုနိုင်ပါစေလို့အင်မြတချို့ဟိုကစကားလေးကခေါင်းတော်မြစ်တာလေးโอเคโอเคကျွန်တော်လည်းသာသနာပြုပြရစေ။ဘာလို့ဆိုတော့ကျွန်တော်အင်တာဗျူးတွေမှာလည်းကျွန်တော်ဖြေခဲ့ပါတယ်။ကျွန်တော်အများမိုင်ပြစီပါလို့ကျွန်တော်အိမ်တော်မပြုတော့ပါဘူးလို့အာကျွန်တော်ရဲ့ဒီနောက်ပိုင်းဘဝမှာပေါ့နော်ကျွန်တော်ရှာဖွေစူးစမ်းလို့ရခဲ့တဲ့အရာတွေအားလုံးဒီနံပါတ်1ကတော့ကျွန်တော်မိဘအတွက်ပေါ့နော်မိဘအတွက်ပြီးရင်အာကျွန်တော်ရဲ့တပည့်တွေအတွက်ဘယ်တွေအတွက်ပြီးရင်တော့ကျွန်တော်သာသနာအတွက်ကိုကျွန်တော်ဆွမ်းကုန်ကျွန်တော်ကြိုးစားပြီးတော့မှဘဝကိုရှေ့ဆက်သွားမှာပါ။အဲ့တော့ညီမလေးပေးတဲ့ဆုနဲ့ပြေပြရစေလို့ကျေးဇူးပါကျေးဇူးတင်ပါတယ်Thank you.